Sharing for You program ကိုကြည့်ရှုအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါ။ဘွေနဲ့ပတ်သက်လာရင်ခရုဘွေခရားဘွေပြင်နောက်ဘွေ၃မျိုးဒီဘက်ပိုင်းနေမှာတွေ့ရတယ်။ရောထွေးဘွေလို့ခေါ်ရလဲမမအောင်။ထူးခြားတဲ့ဘွေ၃မျိုးထပ်ရှိတယ်။အဲ့ဒီဘွေမှာလာချမ်းပုံငကပတ်ဘွေဆိုတာရှိတယ်။အလဲမှာလာချမ်းပုံလေးခံပြီးမှအပေါ်မှာငကမောက်လိုမြင့်မို့ဘွေကနောက်ကနေခံထားတာအဲ့ဒီဘွေကို loop arc လို့ခေါ်တယ်အင်မတန်ကောင်းတယ်အဲ့ဒီဘွေကိုပန်ဆန်တဲ့လူတွေဟာညာရည်ထက်မြက်တယ်ဖန်တီးမှုစွမ်းအင်မတန်မြင့်မားတယ် creative ability တာမြင့်တယ်အထူးသဖြင့်စာပေအနုပညာနဲ့ပတ်သက်တဲ့ဘက်မှာပါရမီအခြေခံထူးထူးခြားခြားရှိတယ်အတွေးကောစမ်းသစ်တယ်စိတ်ထိခိုက်ခံစားလွယ်တယ်ကိုယ်ပိုင်မူကိုဥစားပြီးပြီးလှုပ်တတ်တယ်အိမ်မက်မက်ရင်တွေးရင်ထင်မှန်တတ်တယ်ပာမန်နဲ့မြင်မာတဲ့ဝิญဉ်စွမ်းအားနဲ့တုတ်တတ်တဲ့အနေထားကိုပန်ဆိုင်တယ်စိတ်ကူးခေါင်းတွေကတော့အမြဲတစေပေါ်ထွန်းနေတတ်တယ်နောက်ဘွေတစ်မျိုးကတော့ဘွေစုံဘွေစံ reverse loop လို့ခေါ်တယ်ခရားဘွေနှစ်ခုအပြန်အလှန်ဒီဘက်ဘွေနှလုံးတစ်ခါတည်းလက်ထိတ်မှာပါလာတာအင်မတန်ရှားတယ်လူတွေကပြောကြတယ်ကျူဘတ်ဘွေတွေပါတာချမ်းသာတယ်ပြောတယ်အဲ့ဒီကျူဘတ်ဘွေတွေပို့တာလေအဲ့ဒီဘွေစုံဘေးစံကရင်းငိုင်းအမှတ်သားလို့တစ်ဖက်နဲ့တစ်ဖက်ဘွေနှလုံးပူးရတာတည်ရှိတဲ့လူတွေဟာအစ်စ်မြအောင်မြင်မှုတွေကိုရမယ်ကျွဲဝချမ်းသာခြင်းကိုရမယ်ဖန်တီးမှုစွာအင်မတန်မြင့်မားတယ်တာမန်နဲ့မတူဘူးတမှုထူးခြားစွာတမိပေါက်တယောက်ထွန်းထွန်းတော့ပေါက်ပေါက်ထိတ်တန်းရမယ်ဩဇာရှိဝါကြီးမားစွာနဲ့အမြင့်မားဆုံးသောနေရာကိုရောက်နိုင်တဲ့ဘွေမျိုးစားနောက်ဘွေတစ်မျိုးကတော့တရိကံအခြေခံဘွေလို့ခေါ်တယ်။သူကဘွေရဲ့အလယ်တဲတဲမှာတရိကံပုံလေးရှိတယ်ပိရမစ်ပုံလိုပဲပြီးတော့မှခရုဘတ်သို့မဟုတ်ခရားဘွေရဘေးကနေပတ်လည်တည်ရှိဘွေရောမျိုးစား composite လို့ခေါ်တယ်အင်မတန်ထူးခြားတဲ့ဘွေမျိုးစားပေါ့အဲ့ဒီဘွေပါတဲ့သူတွေဟာအေးချမ်းတယ်88နဲ့ကိုမန်နဲ့ထင်တာလုံးတတ်တဲ့သစ္စာရှိတယ်။ Now creative ability ဖန်တီးမှုစွာအင်မတန်မြင့်တယ်။ Now တီထွင်ရှင်နေဖြစ်တယ်။နောက်ပြီးတော့လုပ်ငန်းရပ်တွေမှာထိတ်တန့်ရောက်တဲ့အဆင့်တွေကိုရောက်ရှိတယ်။အဆင့်မြင့်တဲ့ manage လုပ်တဲ့ဦးဆောင်ရွယ် executive level မှာရောက်တဲ့သူတွေ policy maker ဒီကဲစီးစနစ်တွေ policy တွေကိုဖန်တီးတဲ့သူတွေဝါဒရေးရာတွေကိုဖန်တီးတဲ့သူတွေဒီပြေအတတ်ပညာတွေမှာအဆုံးစွန်တစ်ဖက်ဆုံးရအောင်တက်ပြီးတော့ထက်ထက်မြက်မြက်နဲ့လူသားတွေကိုအကျိုးပြုနိုင်တဲ့ပညာရှင်တွေဒီလိုလက်တွေထဲမှာတွေ့တယ်တကယ် real professionals တွေထဲမှာတွေ့ကိုဖြတ်သန်းတဲ့လမ်းကြောင်းမှာကိုယ့်ကိုရှင်သူမရှိအောင်ထိတ်ကိုရောက်နိုင်တယ်ဘွေမျိုးစားဖြစ်တယ်ဒီနေ့ဖော်ပြတဲ့ဘွေ၃မျိုးဟာဒီဘက်မျိုးဆက်သစ်တွေမှာတည်ရှိတဲ့ဘွေမျိုးစားသစ်တွေဖြစ်ပြီးတော့ဒီဘွေကိုပိုင်ဆိုင်တဲ့သူတွေဟာ modern era ခင်မီတဲ့ခစ်စနစ်တစ်ခုကိုဖန်တီးတဲ့သူတွေဖြစ်တယ်လို့ဒီဘက်ခစ်ရဲ့အမြင့်မားဆုံးသောအဆင့်ကိုရောက်ရှိတဲ့သူတွေရဲ့ဘွေမျိုးစားဖြစ်ကြောင်းတင်ပြပါတယ်ကျေးဇူးတင်ပါတယ်